အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ပြန်ဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့တောက်ကြသားသမီးများအတွက်ရှမ်းစီယာလေးဆရာငယ်ရဲ့2024ခုနှစ်အတွက်တတိတာဆောင်းရရှောင်းရအထူးဩဇာတ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာတ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မိရလေးဆိုရင် subscribe နဲ့ပြီးအားပေးတော့ကြပါလည်းရန်ရှေရလည်းလှုပ်ပေးသွားဖို့မမေ့ကြပါနဲ့เนาะအားလုံးသောချင်းမိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲဦးဆက်လက်ပြီးတော့တောက်ကြသားမိများအတွက်တနှစ်စာဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဒီ2024ခုနှစ်ကိုမပြောမီဆရာတို့2023ခုနှစ်အတွင်းမှာတောက်ကြသားမိမိတ်ဆွေတွေအတွက်ကျမ်းမာအရာအစလူမှုရေးအဆုံးအနည်းငယ်လေးဒီ2023ခုနှစ်အတွင်းမှာဆိုရင်အညံ့နေများစွာဖြစ်ပေါ်တတ်တယ်။ထို့အတူပဲ1385ခုနှစ်အတွင်းမှာဆိုရင်လည်းတောက်ကြဟာဘင်္ဂအိမ်မှာတည်နေတဲ့အတွက်တာမန်ထက်တော်ပုံမှုရုံးကန်ခဲ့ရလိမ့်မယ်။သို့သော2024ခုနှစ်အတွင်းမှာတော့စိတ်ကမကြပါနဲ့တောက်ကြသားသမီးမိတ်ဆွေများအနေနဲ့ဆရာရဲရဲကြီးပြောရဲပါတယ်။အဲကျေတော့မတ်လကြော်လို့ရှိရင်တောက်ကြနေပထမဇန်နဝါရီဖေဖော်ဝါရီမတ်ဆိုတော့ဒီရက်နှစ်အစ2024ရဲ့အစ2023ခုကြော်ရင်မိတ်ဆွေတို့အတွက်နောက်ထပ်လာရည်ဟာညံ့နိုင်စရာအကြောင်း6လတိတိလုံးဝကံညံ့နိုင်စရာမရှိပါဘူး။ဒါကြောင့်တောက်ကြတာသမီးတွေနဲ့2024အစမှာတော့ပုံမှန်တိုင်းရေးသွားတာကောင်းတယ်။ဟိုအရန်ကြီးတစ်လုံးနဲ့တရင်နဲ့တကြိတ်နဲ့တခဲနဲ့အာတုံခွန်စားကြိုးစားနေတာထက်မိတ်ဆွေဖို့ကံကောင်းမှာကဇန်နဝါရီဖေဖော်ဝါရီမတ်ကြော်တာနဲ့ငါဟာကံကောင်းပြီလို့သာမှတ်တာ။ဖို့ကလာမတိုင်ပြီလဲညံ့နေတာတော့မဟုတ်ဘူး။တော်တော်တာမန်ထက်တော့ပို့ပြီးတော့ဟိုအရန်ကြီးကြိုးကြိုးနော်နော်ကြိုးစားပြီးတော့မဖြစ်မနေဒါမှမရရင်ဘဝပြတ်တော့မှာပဲဒါမှမရရင်ဟိုအဖြစ်အတဲ့အနေထိုင်တခုကိုမထားပဲနဲ့2024ခုနှစ်ဟာအစတလားနားလား3လမှာအနည်းငယ်ပုံမှန်တိုင်းသွားပြီးတော့ဟော3လပိုင်းကျော်မှာမျက်စိတမ်းမြောက်ပြီးတော့တကူးလောက်ရောက်တော့မှာအရာရာကိုရဲရဲဝုန်းဝုန်းနဲ့ဥစဉ်ဥဆောင်လုပ်ပါလုပ်ငန်းကိစ္စအလွယ်အချော်ပြဿနာအလွယ်အချော်အထင်အော်လေးအဆင်မပြေမှုတွေဟိုစရင်စရအမြင်ကိစ္စအမှုကိစ္စအဆက်ဆက်အရာရာကိုဆရာတို့2023ဧပြီလောက်မှာရဲရဲဝုန်းဝုန်းစတင်လုပ်ဆောင်ရင်ကံကောင်းမှုနဲ့အောင်မြင်မှုတွေရရှိပြီးတော့ချေချောင်းညံ့သွားနိုင်စရာမရှိတော့နှစ်ဖြစ်ပါတယ်ဒါကြောင့်ဆရာတို့ပမာလူမျိုးတွေကပြောကြတယ်အစကောင်းမှအနောင်တည်ကြတယ်ဒါကြောင့်အစကောင်းမှုအတွက်ဆိုရှင်အတတ်နိုင်ဆုံးစိတ်ညစ်စရာတွေကိုကန်ညံ့နေတဲ့အချိန်မှာမလုပ်ဘဲနဲ့ကန်တက်လာတဲ့အချိန်မှာအားလုံးကိုယ်စိုက်ကြိုးစားပါထို့ပြင်ထိုကာလရောက်တဲ့အခါအရာရာကိုဦးစီးဦးဆောင်လုပ်ပါမိမိတို့ရဲ့စိတ်ထဲမှာလုပ်ငန်းကိစ္စအလုပ်ကိစ္စတွေကိုရဲရဲဝံ့ဝံ့ပြောဆိုပါအခွင့်အလမ်းကောင်းတွေအခွင့်အရေးကောင်းတွေကိုမိမပြင်ကြိုးစားစီပါမှုကြိုးစားတလောက်အရာတင်အဖတ်တင်ပြီးတော့အောင်မြင်မယ်ညှက်လို့2024ကိုအများအပြားရှုံးဖို့ပြောလို့ရပါတယ်လက်ရှိမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာထောက်ကြတာသမီးတွေအနေနဲ့အိမ်နောင်ဘက်နဲ့ပတ်သက်ပြီးတော့ဖြစ်စေအိမ်အတွင်းရေးမိသားစုရေးနဲ့ပတ်သက်လို့ရှိရင်မိတ်ဆွေတို့ရဲ့စိတ်ထဲမှာငွေကြေးထက်စိတ်ချမ်းသာမှုကိုအဓိကစိတ်ထဲမှာမျောလင်းတောင်းတနေတာမျိုးတွေလည်းလက်ရှိမှာတွေ့နေရတဲ့အတွက်မိတ်ဆွေတို့အနေနဲ့ဟိုဒီနှစ်ဟာငွေချိဖို့ထက်မိသားစုစိတ်ချမ်းသာရင်ပြီးရောဆိုရယ် POS 1ကိုများစွာတောင်းတနေလိမ့်မယ်ဒါကြောင့်ငါတို့ကအိမ်တွင်းရေးပြဿနာတွေတောင်းဖူကာလာကြော်ရင်အရာရာကိုဦးစီးဦးဆောင်ပြီးတော့လှုပ်ဆောင်ဆောင်ရွက်လို့ကောင်းပါတယ်ဒီ2024ခုနှစ်အတွင်းမှာတောက်ကြသားသမီးမိတ်ဆွေများအနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာဦးခေါင်းနဲ့ပတ်သက်ပြီးတော့နာကျင်ကြိုက်ခဲတာမျိုးတွေဥကောင်းနဲ့ပတ်သက်ပြီးတော့ထိုးထိုးကြိုက်တာမျိုးတွေအနှဲငယ်ဖြစ်ရတတ်တယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာလေနဲ့ပတ်သက်တာမျိုးတွေဟိုအဆင်အမြင်နဲ့ပတ်သက်တာမျိုးတွေဖြစ်ရတတ်တဲ့အတွက်ဒါလေးတွေကိုတော့အသက်40နဲ့အထက်တောက်ကြသားသမီးမိတ်ဆွေများကတော့တာမန်ထပ်ပို့ပြီးတော့ဟိုဂယုဆိုင်ရမယ်ရှေလက်အင်ကားဒူးလို့ခါလို့နဲ့ပတ်တိုင်းကြိုက်တာမျိုးနာတာမျိုးတွေတော့ကြုံရတတ်တယ်။ထို့အပြင်ဒီ2024ခုနှစ်အတွင်းမှာအကျိုးပေးတဲ့အရာတွေအထူးသဖြင့်တောက်ကြတာတမီးမိတ်ဆွေများဒီ2024ခုနှစ်အတွင်းမှာအထယ်အလိတ်လုပ်ငန်းတွေအကျိုးပေးပါတယ်။ဘာသာစကားသင်တန်းအကျိုးပေးပါတယ်။အလှပရေးရာပကြီးပပုအဆက်ရှိရဲ့လုပ်ငန်းတွေအကျိုးပေးပါတယ်။ online social media နဲ့ပတ်သက်လို့အကျိုးပေးပါတယ်။ရေးချမြေချနိုင်ငံခြားပြည်ပတိုင်းတစ်ပါးလူမျိုးခြားတွေနဲ့ပတ်သက်ဆက်နွယ်တာမျိုးအကျိုးပေးပါတယ်။ဒီနှစ်ဟာမိတ်ဆွေတို့အဖို့လုပ်ငန်းတိုင်ငံအလုပ်တွေနဲ့ပတ်သက်ရင်အသက်တိုးချဲ့ချက်တွေလှုပ်ဆောင်တာကပိုပြီးအားသာကောင်းမှာပါတယ်။ဆိုလိုတာကလက်ရှိဒီအလုပ်ကြီးကိုပဲအများအားတကြုံတဲတခဲတဲရင်းနှီးလှုပ်ဆောင်နေတာထက်ကိုအတိတ်တိုးချဲ့တာမျိုးဟောတရွာမပြောသူကောင်းမဖြစ်ဆိုရတဲ့အတိုင်းနေချပြပတိုင်းတစ်ပါးထွက်လုပ်တာမျိုးအကျိုးပေးပါတယ် passport ဗီဇာလုပ်ငန်းတွေအကျိုးပေးတယ်ဘာသာစကားသင်တန်းတွေအကျိုးပေးတယ်အများအဖွဲ့အစည်းအသင်းအဖွဲ့ social media online နဲ့ပတ်သက်တာတွေလှုပ်ဆောင်မှုကောင်းနေအပြင်ထင်ပေါ်ပြီးတော့စူးစမ်းရင်စူးစမ်းသလောက်အခွင့်အလမ်းကောင်းတွေရရှိလာမယ်ကာလဖြစ်တယ်သားသမီးရရှိတတ်ပါတယ်ငါကစိုးမိုင်းနေတဲ့သားသမီးတွေငါကပြောလို့ဆိုလို့မကောင်းတဲ့သားသမီးတွေငါကစိတ်တိုင်းကြစရာမရှိတဲ့သားသမီးတွေရဲ့ပညာရေးနဲ့ပတ်သက်တာရင်2024ခုနှစ်တည်းမှာမိတ်ဆွေများစိတ်ချလက်ချလုပ်ပါအရှင်ကိုပြေပြီးချောမွေအောင်မြင်ပြီးတော့စိတ်ချမ်းသာစရာအတင်းကြီးကြားရပါလိမ့်မယ်ထို့အတူ2024ခုနှစ်အတွင်းမှာအကျိုးပေးတဲ့လုပ်ငန်းတွေအနေနဲ့ဆိုလို့ရှိရင်အချင်းအဖြစ်အထယ်အလိတ်တက်ထုရေနံဓာတ်ဆီဒီဇယ်လောင်စာအထယ်အလိတ်ထီထီဖနက် online social media အဆက်ရှိတာမျိုးတွေအကျိုးပေးတယ်ဟိုထို့အပြင်ဟိုခရီးသွားလုပ်ငန်းတွေ
set away is a long and a jubilee. Set to long any, a yako and Uzi Uzaluba, a jubilee. Sata go long any, so you know that Midazu Tatami, Midazu Engwe, Kesari, Engwemu long any, a jubilee. Ma pan bo, tatu train, we jump near Yerana, a sashidari, alo, loose on gong. Told to be a mess with Pada is a kisari, Boko call, but Tansa call me, Yashibalim. Now on a selling Matajata, can San Lucian Basoi, Tikan Sanu, Kamari. Told you Patansa, me other Boko, that Waisa, Loki, a sashi, a song chow call, Patansa call me. ကိုကြီးဆောင်မှမို့လေမြတ်စွာရရှိမယ်ဒီဖြစ်တယ်ထို့တူပဲမိတ်ဆွေတို့ဒီရနာအောင်နဲ့ဆက်လေးခုနှစ်ဟာတောက်ကြတာမီမိတ်ဆွေများတော့ကအရာရာကိုကိုယ့်ရဲ့စိတ်ကူးညာကြည့်တော့ကိုယ့်ရဲ့လုံဆောင်မှာမိတ်ဆွေဟောင်းနေနဲ့ပြန်လဲတွေ့ပြီးတော့ဆရာသမားဟောင်းနေနဲ့ငါတို့ကဝေးကွာနေတော့မိသားစုအိမ်တွေးပြဿနာတွေကိုတော့အစဉ်ပြေပြီးစီလုံးအောင်ပြင်းနေတဲ့ဝါစီကြီးကိုကိုကိုယ်တိုင်ပြန်လ
chuyện gì ama khả năng miêu đi nguy sĩ lồng anh đi nguy chí sang nhà cái sài mà cái thiết cơ khả năng miêu đi nhà nào bây giờ đã bán đã làm mấy sự đó ô em xem đi quay làm miêu đi đi cô em đi khám quay làm miêu đi đi tất cả quay mà thôi bây giờ ô tôi thấy mà anh làm công việc gì anh làm công việc bắt đầu đi khả năng của mà mimi này ô bây giờ bây giờ xem phan si bây giờ cô cô đang xem làm miêu đi đi à tụi nhà của cô vậy quên đi đấy bây giờ ngã lại làm miêu đi du lịch khả năng đã bán cái sản phẩm à tôi thấy nguy chí này bắt đầu chuyện gì lên học cha này bắt đầu video anh tu anh ta này bắt đầu video cô cháu mà hộp ấy người cũng chỉ cho mình hát đáp án lần lần thay anh người chỉ đi tao mà khát đáp án à ta khai hết tao nào mà bảo cái gì đi được biểu cô nhà cán bộ à bây giờ video cho chú mày làm được đi cho tao mà khát làm được đi cho mà ta để được người chỉ này bắt đầu à ta nói số à này khá bản mình đi chơi được à nào mà à ta nói số cho cha nên đó cho lâu tiền đó nên được xem là biểu được rồi à bao giờ đến lưu yếu tôi thấy người chỉ sang nhà pizza à mà cần cái sang nhà pizza thì mà tới cái youtube tại thì thao à, nguyên chi, anh linh khai nhà làm việc, nhà nào bây giờ làm việc, à bao nhiêu mấy sự hiện xả đi, lưu dụng tất cả những gì, tại thì thao sinh ra mấy bà, thôi được về, lâu ngắn cái ngắn, à lâu nhất bắt tay, phải có lâu lâu, à lâu bia, lâu ngắn bia, à tay khai đi đi đó, bỏ là xong vậy bà, thôi bây giờ mấy sự đồ hoạt đỉnh này thế mà, à lâu xa này tụi đi này, nay xa, bị ba, tay là ba, tụi mày, à xa này à thì ta lâu ngắn cũng một biếng lên lâu sau nào là bùng một cao mà đấy, nào có cái đỉnh gì khác này biếng hơn cao, thì mà nó sinh ra như chảo, xa lâu thì biếng hơn cao, thằng bé mày. So yên mùi mía đi đến mấy sư nha. Chu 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 khá nhát thật đấy à, mấy sự đồ lông ngắn này bắt đầu lột thằng ngõ la đấy, xí vai này bắt đầu lột mũi chỉ, khắc khe này giảm xíu, cái khắc khe ví dụ, ví dụ ở đây bây giờ, ở xí này giờ này, ví dụ ra đây khai khá nhát thật đấy à, cái ví dụ sai, xin chào ví dụ, ní sai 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 đi nào mà ở phía cha xí xí, cha quay lại bà, thôi bây giờ mấy sự đồ này này, ở đâu đó bây giờ, ở đây này rồi, mì mì à, vừa chết đi miêu lên chết đi miêu mang chết đi cô, mà phía bờ mì mà, mấy sự gì bằng tiền gì số ví dụ, phun mà phía lại bà này, cô giờ lông ngắn cái sai đi nào, cháu miêu này, ô. cái kia gì vậy bố mà ông nhìn nó ông nhìn mấy nhà mà ông nhìn nó cũng phiệt hoạt đấy bố nó không nên xử lý cái này mà tất cả đã bị địa phu à phiệt làm mà là ngã lốp nhà nãy mới số bị đó làm mà thòng tiền này nếp phiệt bị đó mà phiệt bỏ mình mà cho làm nhiều cho tiền bị đó em mình đã dùng mà không phải trả được bố không biết làm được anh này bảo đấy anh mua cái gì sao anh mắc hàng cái gì sao tôi nhớ đấy anh nói cái gì sao mà ở đây này số không khăn mua đi mà đâu bán đấy bao lâu đấy cô bán lại bị đó nhà tôi đã bán đấy anh ở đâu mà ông đi ông bên ông số bao đại đấy mà chưa bao giờ này lại nhắm bị đập bại thua đủ cái mimi vậy anh ở đâu mà anh u đại nổ phải hai trăm sáu mươi mà chốt quả bị bị anh đi làm nhiều đi phải hai cái u gong đi chu đi ra đi phải hai sinh luật bông đi mà bao đi ra đi mà chưa gì này lại bị đập bại thua đủ cái lúc này đi xây mà nó càng ăn đi bại mimi đôi này này mimi chết đấy đủ khi này đủ nhà nuôi đấy đủ vậy cô phun vào lại cả mà ở trên ngõ đi trong ngõ đặt làm nhiều ở trên miền tây làm nhiều à khuyên gì tao mà luôn thế khai hát đấy là cho anh chị ấy này bắt đầu ăn này vào đấy, tao mới ra mía à phụ cả luôn, chị ấy mà chị ấy ngay đó xin bì đấy, anh nào phiêu mày luôn biểu cảm mà, tôi mà không, khi vô vị phàm mày luôn biểu cảm mà, uống này uống đi ăn này đi ăn, ở trên miền núi chắc là đi đi bò là đặt đấy ở đâu hết, mấy sự đồ phụ, đã đi đi một tay mày này cảm mà, thì ta xin chị biểu số lâu sau là các bộ mua cao mà đấy, đã biết, mấy mày ấy chết được mấy gì ra cháu, xem mà biết mua cháu, cô bà lại bị đó, xin gì làm gì trong ngõ đặt đấy ở đâu, tin này hả?
မိတ်ဆွေတို့အဖိုးလူငယ်အသမီးသားများအဖိုးတို့နဲ့တို့တပေးအောင်တဲ့ယောက်ကဖူးစာဖတ်ကောင်းကြီးပေါ်လာတတ်တယ်ပေါ့။ဘာကြောင့်လဲ။ကိုကိုအနှစ်နာခံတဲ့သူကဖူးစာဖတ်အဖြစ်ရွေးချယ်ဖို့အတွက်ရွေးချယ်တင်တော့ကို့အပေါ်အပေါ်ရန်ကြီးကွယ်ပြောက်ပြီးတော့ကို့အပေါ်တကယ်ကောင်းတဲ့သူကသာ2024မှာမိတ်ဆွေတို့ရဲ့ဘေးနားမှာရှိနေမှာအတေးကြပဲဖြစ်တယ်။ဒါအပြင်ဒီရဲ့2024ခုနှစ်အတွင်းမှာတောက်ကြသားသမီးမိတ်ဆွေများဟာဆိုရင်တော့အိမ်အောင်ကြီးမှာဆိုရင်တော့ရင်ယောက်ျားသုံးဟုတ်အိမ်အောင်ပတ်ရဲ့အလုံးစင်မပြေမှုကျမ်းမာရေးညံ့မှုတွေကြောင့်ကိုပါလိုက်စိတ်တိုင်းမကြတာမျိုးတွေဖြစ်တတ်တယ်။ဖွင့်လင်းပြောရင်မြစ်တာရေးအိမ်အောင်ရေးစမ်းမှာဆိုရင်တော့တောက်ကြတယ်ဒီနေ့ဟာရင်ယောက်ျားရဲ့အိမ်အောင်ရေးတာယာမှုမရှိမှုရင်ယောက်ျားအပေါ်မှာစိတ်တိုင်းမကြအားမရတာမျိုးတွေဒီရင်ယောက်ျားနဲ့ပတ်သက်ပြီးတော့မိမိစိတ်ထဲမှာကဖြစ်နေတာဒီလိုယောက်ျားအိမ်အောင်ဘက်မိမဒီလိုဖြစ်နေတာကဒီလိုဆိုပြီးတော့မိမိစိတ်တိုင်းမကြအားမရတဲ့စိတ်လေးတွေအိမ်အောင်ရေးဒုက္ခအားနေတော့နေလေးတွေဖြစ်ပါလေ။ဒါကြောင့်အိမ်အောင်ရေးမှာတဦးနဲ့တဦးတယောက်နဲ့တယောက်နားလည်မှုရှိရှိနဲ့ရှေ့ဆက်ဖို့ပါပုံမအရေးကြီးပါကြောင့်ဆရာကတတိပေးလို့ပါတယ်။ထို့အပြင်အိမ်တော်ရေးအစဉ်မပြေတဲ့မိတ်ဆွေများစီးပွားရေးခက်ခဲနေတဲ့မိတ်ဆွေများအဲဒါလေးတွေကိုတတိထားပါကိုယ့်ရဲ့စီးပွားရေးမှာအစဉ်မပြေအိမ်တော်ရေးမှာအစဉ်မပြေမှုလေးတွေအနှံ့ငယ်လေးတွေကြုံနေရင်ရှင်းနှချောင်းအဝင်မခံပါနဲ့မိမိရဲ့ဆွေမျိုးသားအရင်းချာမှမဟုတ်ရင်မိတ်ဆွေအပေါင်းအသင်းတွေကိုညာအိမ်ညာနေခေါ်တာမျိုးတွေအားနည်းစေပါတယ်ဆက်ပစ္စည်းနဲ့ဝယ်တဲ့အခါမှာခဏခဏအပြတ်အချာလေးတွေများတတ်တဲ့အတွက်အထူးသဖြင့်ဆက်ပစ္စည်းဝယ်တဲ့အခါမှာကိုယ့်အနေနဲ့ကိုယ့်အညီခံပြီးဝယ်တာထက်တူတယောက်ရဲ့အမိကိုခံဝယ်ပေးပါအထူးသဖြင့်ဘလုံးနေသားတွေကကိုယ်နဲ့တွဲလို့ပြီးတော့ဘလုံးနေသားတွေကအကျိုးပေးတယ်လဲဆိုတော့ဒီ2024မှာအင်္ဂါသားသမီးအကျိုးပေးတယ်လို့စန္ဒီသားသမီးမိတ်ဆွေတို့အခုနဲ့ဝက်ပန်လှုပ်ဆောင်မှုကောင်းတယ်ခရီးထွက်တဲ့အခါမိတ်ဆွေရဲ့စန္တီယာရက်ကအနောက်ဆူဆူရက်ကိုဖြစ်ပါတယ်ထို့အပြင်ပဲအရာရာကိုအောင်မြင်မှုကိုပေးစွမ်းအကူအညီအထောက်အကူပေးစွမ်းတဲ့အရက်ကတော့မြောက်ဆူဆူရက်ကိုဖြစ်ပါတယ်ထို့အပြင်ပဲအနီရောင်တို့အစိမ်းရောင်တို့မိုးပြားရောင်တို့ဒီလိုအယောင်မျိုးလေးတွေဟာမိတ်ဆွေတို့အတွက်ကံအားကိုတက်စီပြီးတော့ခံများများပါသောအယောင်လေးတွေကိုဝစ်စင်မှာထီကန်ဆန်းလို့ကောင်းပါလေအကျိုးပေးတဲ့ကဏ္ဍကတော့